ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှက်ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်ကောမင်းမော်ကွန်တီနေဒီမှာလာပြရတဲ့အကြောင်းရင်းနဲ့ပြပြဆင်ရှင်။ဟုတ်ကဲ့ဒါကဟိုကျွန်တော်ဒီနိုင်ငံရောက်နေပြီဆိုတာကိုအားလုံးအသိပေးခြင်းဖြစ်ပါတယ်။ဒါဒီနိုင်ငံကဒီလူတွေမဟုတ်ဘူး record နေတာလား။ Sorry. Yes, sorry. ဟုတ်ကဲ့ကိုဒီနေရာရောက်ရှိနေတဲ့အကြောင်းကိုပြောပြရမှာ။ဟုတ်ကဲ့ဒီနေ့ကျွန်တော်ဒီနေရာရောက်ရှိလာခြင်းရည်ရွယ်ချက်ကနော်ဟိုကျွန်တော်တို့ဒီစစ်အာဏာရှင်စန့်ကျင်ရေးပြီးတော့ဟိုကျွန်တော်တို့ဒီဟိုတနေ့ရပဲကွန်မြတ်ခံလိုက်ရတယ်ကျွန်တော်တို့ရဲ့သူရဲကောင်းတွေအတွက်ကိုကျွန်တော်ကဒီမှာလာပြီးတော့ဆန္ဒထုတ်ဖို့ဖြစ်ပါတယ်နောက်ထပ်တစ်ခုကလည်းကျွန်တော်ဒီနိုင်ငံကိုရောက်နေပြီဆိုတာကိုเนาะဒီနိုင်ငံကပြည်သူတွေမကဘဲနဲ့ဒီကမ္ဘာလုံးမှာရှိတဲ့ပြည်သူတွေအားလုံးအသိပေးခြင်းဖြစ်ပါတယ်เนาะအစောကြီးခရေကကျွန်တော်အသိပေးခြင်းပြီးမဲ့ဟိုကျွန်တော်မိဘရဲ့လုံခြုံရေးအတွက်ကိုကျွန်တော်အပြီးခဲ့တာဖြစ်ပါတယ်เนาะဒါပေမဲ့အခုထည့်ရစားပြီးတော့ကျွန်တော်ဒီမှာတက်နိုင်တဲ့မြတာဝန်တွေကိုကျွန်တော်တို့အကုန်လုံးလုပ်မယ်ကျွန်တော်ဒီအကောင်းဆုံးเนาะဒီရမငွေရရှိအောင်ကျွန်တော်အစားပေါင်းများစွာပို့ပြီးတော့ကြိုးစားမယ်ပြီးတော့ကျွန်တော်ထောက်ဖို့တက်သားတယောက်အဖြစ်နဲ့ဆက်လက်ပြီးတော့ရပ်တည်သွားမယ်တော်လိုင်းမှာပါဝင်သွားမယ်ဆိုတော့ပြောချင်ပါတယ်ဟုတ်ကဲ့အခုလည်းမကြခင်တော့ပါเนาะဒီလိုမျိုးသူတို့တက်တာလို့ဆက်သူတွေတောင်းဆောင်တွေဘယ်လိုပြောနိုင်ဟိုကုမြခံရတယ်ဆိုတော့ပေါ့เนาะအဲ့လိုပုံမှာရောဘယ်လိုခံစားရလဲဟုတ်ကဲ့ဒါကတော့သူတို့အကြောက်တရားကိုထည့်တာပါအကြောက်တရားထဲတဲ့အနေနဲ့เนาะသူတို့လက်ထဲမှာရှိနေတဲ့ကျွန်တော်တို့ရဲ့သူရဲကောင်းတွေကိုဟိုအဲ့ချူချူနေနေဖြစ်ပါတယ်အဲ့ဘက်ကလည်းကျွန်တော်တို့လုံးဝမကျေနပ်ပါဘူးကျွန်တော်တို့အားလုံးဒီသူတွေအားလုံးကမကြောက်သွားတဲ့အပြင်ပို့ပြီးတော့ညှောရှာသွားတယ်ပို့ပြီးတော့မုန်းပြီးသွားတယ်တော်လိုင်းအောင်မြင်မှဖြစ်တော့မှာဆိုတော့ပို့ပြီးတော့ခိုင်းပါသွားပါတယ်အဲ့ဒီတော်လိုင်းရအောင်မြင်တယ်လို့အခုအနေနဲ့ယူဆပါပါတယ်ပင်သာပေါ့ယူပါတယ်ကျွန်တော်တို့ဘာလို့ဒီအောင်မချင်းကျွန်တော်တို့သူဆက်ပြီးတော့ပါသွားပြီเนาะကျွန်တော်ဆက်ပြီးတော့ဒီထောက်ဖို့တသားတယောက်ဆက်ပြီးတော့ပြန်ပြီးတော့လုပ်နိုင်တဲ့ကိစ္စတွေအများကြီးဆက်လုပ်သွားမှာပါဒီလိုဆက်ပြီးတော့